မျိုးသားစစ်မှုဦးရင်စီမံကိန်းဝင်အတွင်းမှာစေကြောင်းဆိုင်တဲ့ဆိုပြီးဖန်စီခံထားတဲ့ကုမ္ပဏီဝင်တဲ့မက်ရှင်လက်မြန်လူကိုတရားရုံးကစွဲချက်မတင်မဲ့တရားရှင်လွတ်ပေးလိုက်တယ်လို့စွပ်စွဲခံရသူတွေဘက်ကလိုက်ပါဆောင်ရွက်ပေးတယ်တရားလွတ်တော်ရှင်တွေဦးသိန်းသန်းဦးကပြောပါရယ်စေကြောင်းဆိုင်တဲ့ဆိုပြီးအမေရိကန်နိုင်ငံသားတအူးမြန်မာနိုင်ငံသားကိုရှိန်လန့်နဲ့မက်ရှင်လက်မြန်လူတို့ကိုမ
ပြည်သူ့အခွင့်အရေးကိုပြန်ပြီးတော့တရားရုံးကိုလာရောက်ခြင်းမရှိတဲ့အတွက်အမခံပေးသူကိုအမှုဖွင့်ထားတာပါဒီကနေ့ရုံးချိန်မှာတော့အမှုနဲ့ပတ်သက်ပြီးဆွဲချက်တင်မတဲ့အမိန့်ချမှတ်ရမှာမရှုံးလန့်ညနှိုးကိုအမှုကနေတရားရှင်လွတ်ပေးလိုက်ပြီးကိုရှိန်လက်ကိုတော့မူရစေဝပုံမာရီနဲ့ဆွဲချက်တင်လိုက်တာဖြစ်ပါတယ် လာမယ့်ရုံးချိန်ကိုတော့ဖေဖော်ဝါရီလ24ရက်ကိုချိန်ဆထားတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဧပြီလအတွင်းကမြို့သားစစ်မှုဥယျာဉ်စီမံကိန်းဝင်အတွင်းမှာစေကြောက်ဆိုင်တဲ့ဆိုတဲ့သတင်းတွေအရစစ်ဆေးခဲ့ရမှာစေကြောက်အာနိသင်ပါတယ်ဆိုပြီးယူဆရတဲ့စိုက်ခင်း60အေကားခန့်တွေ့ရှိခဲ့တာလို့ပြည်ထောင်စုဝန်ကြီးဌာနကသတင်းထုတ်ပြန်ထားတာပါ။